ช่วยพี่เอาลูกตัวมาเรียนเนี่ยลูกตัวลูกหลานเมียเนี่ยก็ยังพี่เนี่ยเมียวันนี้ไม่มาเมื่อวานงานเยอะพ่อก็มุ่งเงินจ้างเสียที่พี่เนี่ยไปสัตว์เดินสามวันนี้ไปเลยคุณป้าตัดเดินสัตว์ทับไปเลยสิท่านงานไม่สามวันเนี่ยสับพี่เด็กก็ยังพี่เนี่ยเมียวันนี้ไม่มาเซปเตมเบอร์ลันเสียยานิกาซาบีเมื่อวานงานเยอะพ่อก็อุตส่าห์ลูมุ่งเงินจ้างเสียที่พี่เนี่ยไปหอบพี่ดัดเดินสามวันเข้าไปเลยลูซิกาเดนียาดินเนสเต็งจาวเดมามุยสีวาสูจูดียินซิกันลันซิกันเดนเนมุขินจัสเซนยิซาดาเดติปิญญาปินิราพิบาริเลเลแยกกันเลยลาบิโอเจโรชิวเบียวลูดาเรชิบาริแต่ยังลูดิชิวเบียวลูดาเรอินเนเลเจโรลูดีท่ามานิไทยเนี่ยขามาโอ้บลูนิไทยเมบลูลูกไก่เมบลูสาวเวจามะดาริโอเราไล่นานิเจียอาเพียเจโรลูลูกงูรีมาพิเนมุสูเดอันไดนาทุกูดีโอ้ตุลุติชีด้วยเจโรลูด้วยมุกีรีอันยาอีโอตุเดกาวันไหนเนี่ยลีเลนิเมพิบาริပြန်ခရင်မှာကျွန်တော်တို့ပြပြသထားတာတွေကတော့ကျွန်တော်တို့မွေးစည်းဝါးနဲ့ပတ်သက်တဲ့တော့မူဝေးအသိပညာတွေလူကုန်တောင်းနဲ့ပတ်သက်တဲ့လူကုန်ကူးမှုနဲ့ပတ်သက်တဲ့မူဝေးအသိပညာတွေကျွန်တော်တို့ရေစည်းကမ်းလမ်းစည်းကမ်းလိုက်နာဖို့အတွက်ပြည်သူတွေအသိပညာရှိအောင်လို့ဟိုပြသထားတဲ့ပြကွက်တွေနဲ့စာဆောင်တွေမဂဇင်းတွေကျွန်တော်တို့စောင်းမားတွေစာအုပ်တွေပဲတော့ပညာပေးလက်ခံစာဆောင်တွေဒါမျိုးတွေကိုကျွန်တော်စီစဉ်ဆောင်ရတာပါတယ်ခင်ဗျာမုခင်ချက်စင်ဖို့ပြည်သူတွေရဲ့မုခင်ပညာအသိတ္တိတိုးပွားဖို့လိုသလိုရဲတပ်ဖွဲ့နဲ့ပြည်သူတွေတသားတည်းပူးပေါင်းဆောင်ရွက်ဖို့လိုကြောင်းလည်းတူရမှုကပြောပါတယ်။မုခင်ချက်စင်ရေးကိုတိုင်းနဲ့ပြည်နယ်တွေမှာဆောင်ရွက်နေတာပါ။မြောက်ပြည်မြို့မှာတော့ဒါကပထမဆုံးအကျင့်ပြုလုပ်တာဖြစ်ပါတယ်။ဒီဘက်မှာတော့ဒေသတွင်းကပြည်သူတွေအစိုးအကတိုင်နဲ့လာရောက်အားဖြစ်ပေးခဲ့ပါတယ်။မူရစေတောင်းမီမှာဆိုရင်ဖီးရှိတယ်ဆိုတော့အမှန်တော့အဲ့ဒီအယူဆတယ်လွဲမားနေတယ်။ကျမအမြင်မှာတော့เนาะကျမတချင်းဆိုတာအနည်း30ကျော်ကြီးကျမအဲ့ဒီရစ်ဆေးဘူး3ညောဆိုတာတော့ပါလို့ဆိုကျမတခါမှစိတ်မဝင်စားခဲ့ဘူးเนาะအဲ့လိုမျိုးခလေးတွေကိုလည်းကျမလိုပဲဖြစ်စေချင်တယ်အမှန်တော့ပုဂ္ဂိုလ်ကိုယုံကြည်မှုရှိပြီးတော့အဲ့လိုမျိုးဆိုလိုက်လို့ရှိရင်လည်းဘောเนาะတချင်းကအရန်ကောင်းပါတယ်လို့မူရစ်ဆေးဝါကမြောက်ဝတီဒေသခံပြည်သူတွေနဲ့ရဲတပ်ဖွဲ့တွေကိုအတိကချင်းချောင်းနေတာကြောင့်ဒီပြဿနာကိုစွန့်စမ်းဖော်ထုတ်နိုင်ဖို့ပြည်သူတွေရဲ့ပူပေါင်းဆောင်ရွက်ချက်လိုအပ်တယ်လို့လည်းတူရမူကပြောပါတယ်။ရဲတပ်ဖွဲ့တွေအနေနဲ့ပြည်သူတွေနဲ့ပူပေါင်းပြီးမူရစ်ဆေးဝါးနေနေတာတည်ဆောင်ရွက်လာနေတယ်လို့ပြခဲ့တဲ့ပတ်တုံးကလည်းမြောက်ဝတီမှာ WY စိတ်ကြွဆေးပြတိုင်းနဲ့ချီဖန်စီရမီတာတည်ရှိခဲ့ပါတယ်။ကျွန်တော်ခွန်ပါတာပါ။